အားလုံးပဲမင်္ဂလာပါသီတာယောဂာနဲ့ကျေးဇူးပါတယ်ဒီနေ့ကျမတို့ယောဂကိုစပြီးတော့လေ့ကျင့်မယ်နော်ဆိုတော့အခုခန္ဓာကိုယ်ကိုတတံတတလေးထိုင်ပေးမယ်ခါလေးမမတ်လေးထိုင်ပေးမယ်လက်လျာဒူးပုံမှာတင်ထားပေးမယ်လက်မလက်ညှို့ချက်လေးကိုထိလိုက်မယ်နော်မုဒရာပုံစံလေးကိုနေပေးလိုက်မယ်ပြီးရင်ဉာလုံးလေးကိုမိန်လိုက်ပါတဲရှုတွင်ရှုထောက်ကိုပုံမှန်လေးလုပ်ထားပေးပါ。အသက်ကိုရှေးရှေးရှုသွင်းပါ。ရှုထောက်ပါ。ရှုသွင်းပါ。ရှုထောက်ပါ。ရှုသွင်းပါ。ရှုထောက်ပါ。ဟာဒီတိုင်းပုံမှန်လေးလှုပ်ထားပေးပါ。ဘဝဉ္စင်မှာရှိတဲ့အတန်ဒီနောက်ကိုမလိုက်တော့ဘူးเนาะကိုယ့်ရဲ့ခန္ဓာစိတ်ကိုတစ်ထပ်သေးထားပေးလိုက်ပါလက်နှစ်ဖက်ကိုရှင်ဘတ်ရှင်မှာလက်အုပ်ချီတဲ့အနေထားနဲ့နေလိုက်မယ်။အိုမ်ဆိုတဲ့အတန်ကိုရေဆူမယ်နော်။အသက်ရှေးရှေးရှုသွင်းပါဖွာလေးပူချေပေးပါလက်ဖွာပူနေအောင်ပူချေပေးမယ်လက်ဖွာပူပြီးဆိုမျိုးလုံးပေါ်ခုံခုံလေးအုပ်သွားမျိုးလုံးလေးကိုဖွင့်ချပေးပါလက်ရအပူငွေတွေကမျိုးလုံးနာကျင်တာကြိုက်သေးတာညယူကြိုက်တာတွေကိုတက်တာစေပါတယ်ကွန်ပျူတာတွေဖုန်းတွေတုံးပြီးတော့ဒါလေးတွေလုပ်ပြီးလို့ရတယ်ဟုတ်ပြီလလေးဖြည်းဖြည်းချင်းဖယ်မယ်အလေးအကိုကြည့်လလေးလျှော့ခြေဖွားလေးကိုပိုးပေးလိုက်เนาะရားတော့ပြီးရင်ကိုယ့်ဘက်ကိုရားတော့လေးဆွဲတတ်မယ်တကယ်လို့ဒီမှာအတက်ကြီးရဲ့သူတွေလိုင်းလေးချင်းနေရဲ့သူတွေရှိတယ်အဲဆိုရင်ဒီခြေောက်ကကိုယ့်ဘက်ကိုတအားကလုံးမရဘူးဆိုသလိုရားတော့လေးသွားပြီးတော့လက်ကိုဒီလိုဘေးမှာထားပြီးတော့ပေါင်လေးကိုခါပေးမယ်เนาะဟုတ်ပြီရတယ်ဆိုရင်ကိုယ့်ဘက်ကိုရားတော့လေးဆွဲကပ်ဆွဲကပ်ပြီးရလို့ရှိရင်လက်လေးချက်ပြီးခြေဖြောင်းဆုပ်ကပ်မယ်เนาะဆိုတော့မရတဲ့သူတွေကအခုနပြောသလိုဒီလိုသွားလေးရတယ်ဒါမှမဟုတ်ဘူးဆိုရင်ဒီမှာယောဂကျိုးရှိရเนาะယောဂကျိုးလေးနဲ့ဒီလိုခြောက်လေးကိုဆုပ်ကပ်ပြီးရဒီလိုခါလေးရတယ်အတိကဒီပေါင် joint ကိုခါပေးချင်တာเนาะဟုတ်ပြီရလို့ရှိရင်ရတဲ့သူတွေကကိုယ့်ဘက်ကိုရားတော့လေးဆွဲကပ်လလေးရှက်လလေးချေဖြောက်ဆုပ်ကိုင်းခါလေးဆက်ပြီးပေါင်ကိုခါပြီးမယ်ခါတဲ့အချိန်မှာဒီလိုအောက်ကိုပြန်ပြန်အဲ့လိုအတန်မထွက်ဘူးအပေါ်မှာပဲနှုတ်တုတ်လေးခါနေမယ်နော်ရှူတွင်းရှူထောက်လေးလုပ်ထားပေးမယ်ဒီပေါင်ခါတဲ့အကွက်လေးကယူကအကွက်ထဲမှာဆိုရင်အရန်ကိုလွယ်ကိုပြီးတော့တကယ်ကိုထိရောက်တဲ့အကွက်လေးဖြစ်ပါတယ်နော်ပေါင်ကြွပေါင်မှာရှိတဲ့
တရားလေးကိုရော့ပြီးတော့တတံတတာစေပါတယ်ရှူတွင်းရှူထောက်လေးခါပေးမယ်ခါပေးမယ်ခါပေးပါအမျိုးသမီးတွေဆိုရင်ဓမ္မဒါလာတဲ့အချိန်မှာဒီတင်းနာပိုင်းနာရာမဤမတာဖြစ်တယ်เนาะဒါလေးတွေကိုအများကြီးတတစေပါရင်เนาะပြောလို့ရှိရင်ကျမတို့ဒီခနာကိုအောက်ပိုင်းမှာရှေ့ကျွတ်တာပယ်ရီယမ်ဒီကျွတ်တာပေါ့နော်အဲ့ဒီမာဆာပယ်ရီယမ်မာဆာနော်သူကဒီစီလန်းကြောင့်အဲဒီတဲ့အင်းမျိုးဒီလိန်အင်္ဂါပြောလို့ရှိရင်ယူပွားအင်္ဂါပေါ့နော်ပြောလို့ရှိရင်ဒီအဆူအိုးပေါ့နော်ဝင်သွားတဲ့နေရာဒီကျွတ်သားတွေကိုသူကတန်မာမတို့ကအစင်ပြေတကယ်လို့ဒီကျွတ်သားကရော့ရော့ရေးရေးဖြစ်တယ်ဆိုရင်စီးမထိန်နိုင်တာတွေဖြစ်လာမယ်เนาะဆိုတော့ဒီအကွက်လေးတွေကလည်းအများကြီးဖြစ်ရောက်ပါရင်เนาะဟုတ်ကဲ့ခါထားမယ်ညောင်းလာပြီเนาะခါထားမယ်1 2ခါလေးဆက်မယ်3 4 5ခါထားမယ်6ပြီးရောမယ်9ခါထားခါထား10ကို30 okay ခါလေးဆက်မယ်ဟောက်ပြီးလေးလေးတူယူမယ်အသက်ရှူရှူထောက်ဟောက်ပြီးနော်ရှူထောက်ပြီးတော့အပေါ်ဆုံးမယ်နော်ရှူအောက်ကိုရားတောက်လေးဒီမှာလက်ဖနှောက်ကတွန်းပြီးဖြိလိုက်မယ်နော်ရှူထောက်ဟောက်ပြီးနော်ပြီးရင်ရှူဒီမှာတချို့ဆိုအောက်ကိုမကြောက်ဖြစ်နေလိမ့်မယ်ဒါမှရားတောက်လေးတွန်းမယ်နော်ရှူထောက်How we shoot, talk, shoot, talk, shoot, talk. Are we not? Shoot, talk. Bongzai, you don't know your learning. Shoot, talk. Gather up. Shoot, talk. Okay. Shoot.Talk, now the day. Shoo, talk. Okay, now the day. Shoo, talk. How we know? How we be my alba chop. Chop your shin kali sambi, lepanol in a dugo, doma. A good jama yet, jama jaro di bong lady, your be your outside dry piece of down to a janet gata, a gata, wanna? Dame may sabi legion at us at the low lipin element.အဲ့ဒီမှာကွာရားတော့လေဒါလေးကိုဖြည့်ပေးမယ်နော်ဖြည့်ပေးမယ်ဟုတ်ပြီပြီးမှတဆုံးဖြည့်ထားလိုက်တဲ့တတောင်လေးကိုဆန့်ပြတဆုံးဖြည့်ထားကြည့်နှစ်တော့လေးငါချောက်ခွန်ရှစ်ကိုဒါဆက်ဟောက်ကေရှော့လက်လေးရှက်ပြီးချင်းဖြောက်ပြန်ယူကိုပဲရတဲ့တော့လေဆွဲမယ်နော်ပြီးမှရှူရခါကော့ဥကောင်းမော့ရှူထော့ပြော့တတော်လေးကိုယ်ပြော့အရှိ့ရတဲ့တော့လေဖြီချမယ်မရတဲ့သူဆိုရင်ကိုတလောက်ရန်တလောက်ပဲနော်တလောက်ရန်တလောက်ပဲဒီထက်ရရဲ့ဆိုမှနည်းနည်းလေးအောက်ချနည်းနည်းလေးအောက်ချအမပေါင်ချိုက်ပြီးတင်းနေလိုက်ရနောက်တစ်ချိန်ရှူတွင်းလေခါကော့ဥကောင်းမော့ရှူထောက်ရှူထောက်ပြီးကိုရတဲ့လောက်လေနော်ရတဲ့လောက်လေဖြီချမယ်နောက်တစ်ချိန်ရှူရှူထောက်ခေါ့ပြီးနော်ရှူထောက်လက်ကအရှိကိုဆက်ဒီလောက်ရန်တော့အဲ့ဒီအတိုင်းကိုဖြီးဖြီးချင်းဆန်းကြည့်ဒီလောက်ရန်တော့နော်ရရဲဆိုရင်ထပ်တူလို့ရနောက်ဆုံးနှဖူးချမ်းပြင်ကတ်တဲ့အထိသွားလို့ရဟောက်ပြီးကြောလေးကိုရတော့လေးဆန့်ပြီးတော့ထိန်းထားမတင်ပါနဲ့ချမ်းပြင်နဲ့မကွာဘူးနော်တင်ပါချမ်းပြင်ထိချမ်းပြင်နဲ့ထိထားပေးမယ်ထိန်းထားမယ်1လက်လေးတလူလျှော်လို့ရ2 3ထိန်းထား4 5ဟောက်ဘူးနော်ရတဲ့သူကဒီလိုလက်ကိုအရှိကိုဆက်ဆန့်ပြီးတော့သုံးဖြီချလို့ရနော်6 9 10 9 10 okay အရှိကြီးဖ
ဖြစ်ခြင်းရှော ललई छेप्या उसको कहीं था डर में अतः शू शू तो भी उगा न्या बकुल सांचा बीमा शू शू तो भी बे बकुल सांचा शू शू तो भी न्या बकुल लेजी ये लोग इन्हों को डांग कर दीजिए Shoo, tell me, bear, beckle, legend, you lonely now with down, gabby. Okay, shoo. Shoo, tell me, gong, gong, like, how we know you're gonna shoo be bear. The yashi said, digging in there, no? Shoo, tell me, yeah, dear. Nay. Tong, okay, be ma, ugang lego, mo, be ma bear, nya, bear, nya, bear, nya, how be ma, pv chin shop, no? A good di ugang lego, di a good lesson, no? The yashi sabre. So the two jibao shiat with so gong and moore, the two moi moore. So go a simpire and eat hama, didn't be yarna. The other the belly, a quite novaja, quite in hand, I must say. The little belly, a quite balare, quite like melon and bushman, dito wako, little belo, yabarina. How to tell they go? Penya. Ya, the lovely cheggy me. Kale, mamma lit happy me. Lily shut it, let her go belletta. Be my shoe. Shoe talk. Let go now go, but be my lap no gun it, don't it? Snow go, quiet night, drop quiet happy men, no? My yama got quiet as the little dollar this, and now go land daughter of killing me as well. A yanji and below banner, no? How be, taint her me. Lap no gun it, don't it? Dip. Ne. Attacko Bowman Le Schumer. Dong Bowman Le Schumer. Le. Na, okay. Lelisa be my pee. Pigeon shaw. Okay, shoot them ba. Shoot hoba. How be? Dima. Nyabella go, karma bite. Nyabella go, karma bite. Bebella go, santam. Kali san. A dead shoe. She told me, Nya, but go song, charge it. Go ya, the love ya, the love it. Tain name, dear. Ne. Dong. Lay. Na. Shoo. Shoot her. Okay. Be ma. Baby, let come up by. Nya, but let go. Yan be sent. A dead shoe. Shoot up, baby, go song chuck. Go yard, lovely, red, dear. Near. Dong. Lay. Shoo. Shoot up. Okay. Now the thing, Jamie Jules Hammer. Nya, bella come up by, baby, let go set. Then shoo. Shoot up. Pee, pee, Nya baku song chata. Dear. Ne. Dong. Lay. Nga. Shoo. Shoo tall. Okay. Baby la kama bai. Nya bala go bob yan san. A dan shoo. Shoo tall. Shoo tall be yard lovely song chata. Dear. Ne. Dong. Lay, okay, shoe, shoe talk, okay. Did you catch that, eh? Nyabella go through a shimata, pebella go sent, shoe, shoe talk, sound chart, sound chart. My dita down lay, oh, chalu chart, yarn chart.
ဟုတ်ပြီနော်ထိန်းထတည့်နေထိန်းထမယ်တုံးလေငါโอเคရှူရှူထားဟုတ်โอเคပြီးမှဘယ်ဘက်လက်ကိုရှူဆန့်ရှူလမောင်းနေရကရှူထားပြီးဘယ်ဘက်ကိုစောင်းချတတောင်ချနိုင်ချโอเคထိန်းထားမယ်တည့်နေတုံးလေငါโอเคရှူရှူထောက်โอเคရှော့ပြီးမှ6လေးကိုအရှိဘက်ကိုဖြည်းဖြည်းချင်းမယ်ဆန်ထောက်ခါလေးဆန်6လေးကိုဘင်းညာဘင်းညာခါထားပြီးပါညောင်းနာတွေသင်းနာတွေရော့သွားလိမ့်မယ်နော်ပြီးရင်ဘေးတိုက်ဒီခါပေးပါဘေးတိုက်ဒီခါပေးပါဟုတ်ကဲ့ပြီးမှ short ချေဖြားလေးကိုကော့လိုက်မယ်ရှူချေဖြားလေးကိုအရှိပြန်ပြီးဖြီးရှူထော့ပြန်ပြီးတော့ကော့ချေဖြားကိုပဲများများလေးဆွဲကော့ဒူးပေါင်းညိုညစ်ချစ်ရှူထောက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 ်ဟုတ်ကဲ့ရှူဖြည့်ပြထိန်းထားဒီချီဖြောက်ကော့တယ်ဖြည့်တယ်ဒါလေးတွေကဒီခြေချင်းဝတ်ခြေတလုံးเนาะအဲ့ဒီမှာခြေဖမိုးခြေဖွားဘက်မှာရှက်တင်းအားတွေလျှော့ပြီးတော့တောင်းတတာရှိတော့ခံစားရလိမ့်မယ်เนาะဒါလွယ်လွယ်လေးလွယ်လွယ်လေးဒါပေမဲ့အရန်ထီအောင်မှုရှိရเนาะပြီးမှရှူကော့လိုက်မယ်ရှူထုတ်ခြေချောင်းခြေမောက်ကုတ်ထားပြီးဟုတ်ပြီထိန်းထားမယ်ငါထိန်းထားမယ်လေတုံးနေတဲ့ရှော့ပြီးမှခြေချင်းဝတ်ကိုဝိုင်းပါခြေချင်းဝတ်ကိုဝိုင်းထားပြီးရှူလဲထောက်တယ်ခြေချင်းဝတ်ဝိုင်းလဲဆိုအဲ့ဒီဝိုင်းနေမှာကိုအာယုံဆိုင်ကြည့်ပြီးရှူတွင်းရှူထုံးနဲ့လေ့ကျင့်ပေးမယ်နော်ရှူလဲထောက်တယ်တတိကမှပြန်ပြောင်းပြန်ပြန်ပြီးတော့ဝိုင်းထားပေးပါ။ပြောင်းပြန်ပြန်ပြီးတော့ဝိုင်းထားပေးပါ။ရှူတင်းရှူထုတ်လေး။ဟုတ်ပြီ။ဒီမှာရှော့ခါလေးစမ်း။ဟုတ်ပြီ။အဲ့ဒီအတိုင်းပဲ။ညာဘက်တော့ကဒူးကိုခါလေးစမ်း။ခြေဖြားလေးကော့ကြည့်မယ်နော်။လက်လေးရှက်ခြေဖြားကိုယူမယ်။လေလေးရှက်ခြေဖြားကိုယူမယ်ဆိုရတဲ့သူကဒီတိုင်းသွားမယ်မရတဲ့သူကယောဂကျိုးကိုအသုံးပြုမယ်ယောဂကျိုးကိုမိအောင်ကဒီမှာရှူဖြည်းဖြည်းချင်းဆက်ရှူထောက်အမခါလေးဆန့်တာခါလေးဆန့်တာနော်အဲ့မှာကျိုးကင်ထားတယ်အဲ့မှာသူကဆန့်မရတော့ဘူးဆိုရင်ရတဲ့သူကဆန့်လိုက်မယ်မရတော့ဘူးဆိုရင်ခါလုံးဝဆန့်ထားရမယ်နော်ခါလုံးဝဆန့်ရမယ်မြန်ကျိုးနည်းနည်းထပ်လျှော့เนาะဒါဆိုရင်ဒူဝဆန့်သွားပြီဒါဆိုရင်လူကြီးဆိုရင်မရဘူးဆိုတဲ့လူမျိုးသွားပြီးပါရတယ်ထပ်ပြီးရော့လာပြီးဆိုရင်ဒီလောက်လေးထားပေးမယ်เนาะနည်းနည်းထပ်ရော့လာပြီးဆိုအရှိထပ်ပြီးတော့တိုးပေးပါเนาะခါလေးဆန့်ထားမယ်ဒူလေးဆန့်ထားမယ်ဆိုရသွားပြီးဆိုရင်ကြတော့လက်ဖက်ကခြေဖြောက်ယူခြေမကြီးခါဆန့်ဒီကောက်ခါကိုဆန့်ရမယ်ငါလေမခန်းစားကြည့်တော့ခန်းစားကြည့်နေတဲ့โอเคပြီးမှအဲ့ဒီညာခြေပေါင်ရင်းမှာကတ်မယ်ပေါင်ရင်းမှာကတ်မယ်ခြေဖနှောင့်စီးခုံကတ်ဖို့ကြိုးစားမယ်ဒါလေးဒီကစီးအိမ်တွေအတွက်ကောင်းဝင်စေတယ်ဂလီစားတွေအတွက်ကောင်းဝင်စေတယ်ခါအနောက်ဘက်မှာရှိတင်းအားတွေကိုလျှော့ပြီးတော့တတောင်တတောင်ဖြစ်စေရတကယ်လို့မရဘူးဆိုအောက်မှာချမယ်လုံးဝမရဘူးဆိုဒီလိုအရှင်းအားထိသွားလို့ရတယ်နော်ဟုတ်ပြီခါလေးဆန့်ပ
比马单数十数套数套比马七票多余七票多余没说没亚不算有个就都没卡里亚的啥这个地方就卡三三表现没亚不算就都亚的算七票个卡里三表过得老远的老马听他哎妈就会得路够哪里就算是好比听他七票几卡爹你听他们都累啊听他巧亚的算龙啊那我在劈叉多路下多里面喏空雪锅的是比马的单数数套皮皮钱少没比马找那个便宜哦参透没呢说比马过啊下到那段铺被业绩呢好看那这个便宜没白切来那块干切票就没没让就告诉我啊东西不要没呢好看啊单数手套卡上面竹上面切毛几卡不买对你听他卡里三三三三表听他不买到我压着了你呢累嗯啊听他没听他们那你他听起叫你他生气好可比马爱的背起包音那个多来没好比过压的你他妈被你背没呢比人其他的过得去是书套是了书套马其他我多比较书嘛啊没压人就怕就过懂我懂没完哦好比龙王没压过不啊鼓励你懂没呢好比听他鼓压的你他妈听他吧爹你独立上啊妈的高贵了啊高龙天比较那水上你要看啥呀你比较那些的鼓龙小别的当的大片都要看啥呀没呢有个个古巴拉古古卡纳古古古巴古比数比套呢古古古那套比例经亚的亚力批巴的啊丁啊他妈多阿西亚没路古卡纳古古悠悠爷爷没路亚古丁呢提多阿比我亚拉他不比没路亚古呢 OK 比马的书书套皮皮钱小妹OK, 超里里哥皮皮钱三通超里里哥卡塔比门。好比比马小的拍那古波不是超里呢太来没。卡里慢慢里塔比门。好比比要路线来里哥的路比马塔比里玩那的书。那提我。玩。2 3 4 5 6 7 7 8 9 10好不呢你表面变多没虚 1 2 3 4 5 6 7 8 9 10 no? 大理的时候你不空的
လက်မောင်းမှာရှင်းသင်္ကန်းလေးတွေကိုအမြန်းရော့ပြီးတတောင်တတာဖြစ်စေပါရဲ့နော်လက်လေးရှေ့ကိုဆက်လက်ခုံလေးပူးမယ်လက်နှစ်ဖက်ကြောနောက်မှာလက်လေးကိုရှက်လက်လေးကိုဆက်ရှူရင်ဘက်ဖွင့်ဦးကောင်းမော့ရှူထောင်းအရှိဘက်ကိုရာတော့လေးဖြီးချလက်လေးပေါ်ဆက်ငါကလေးတုံးမေးတဲ့ okay ဖြည်းဖြည်းချင်းရှော့ဟုတ်ပြီးမှမောက်ရက်အနေထားနဲ့နေပေးလိုက်မယ်မောက်ရက်အနေထားနဲ့နေပေးလိုက်မယ်ဟုတ်ပြီလေလေးကမျက်နှာရဲ့အရှိမလက်ဖြားချင်းကိုထိထားမယ်လက်ချောင်းလေးကောင်းကောင်းလေးတွားပြီးမှစက်လေးဘင်းကနည်းနည်းလေးခွဲလိုက်မယ်နော်ရှူတတောင်ဆက်ชูทองกอมมอชูเตชูทองในไทท่าคาหนาเวทนาฤตตาเสียเนาะเจ้าพวกเราตะแยลงซออาชิบะกูไปกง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 เนี่ยอลุลงเตเนาะสอจาลันคาหนาเปลี่ยนช่อฮอบบี้พี่มายิ้มบะออกมาเปลี่ยนพี่ออกทาไปเมเนาะไอ้ดิอันชูဟုတ်ဒီလိုပခုံးမှမအိပ်ဘူးเนาะလုံးဝပခုံးကိုအားရှော့အဲ့မှာခါနေအောင်ထိလိုက်ပြန်ရှော့ပြပြထင်းနဲ့ရှော့เนาะโอเคလေလေးရင်ပတ်ရေးပေးမှာထားလိုက်မယ်เนาะမိအောင်ထားဟုတ်ပြီဒီမှာကတ်ထားပေးမယ်เนาะကောင်းကောင်းလို့ကိုကတ်ထားပေးชูชูท่ออูกาวมาชูเป็นชูท่อในเทยันชาน้าวตะเจ๋งเปลี่ยนดีเหรอจูซาเมเดชูชูท่อเปลี่ยนช็อตนาลีเนี่ย upward facing dog เนาะเลเลกูกูပဲဒါပေမဲ့တကယ်ကိုထိရောက်တယ်เนาะကိုကိုကိုယုံကြည်မှုရှိစေတယ်အဆုတ်တွေတော့ကောင်းမွန်စေတယ်ပန်းနာခြင်းချက်တွေတော့ကောင်းမွန်စေရယ်เนาะအဆုတ်နှလုံးတွေတော့ကောင်းမွန်စေကိုကိုကိုယုံကြည်မှုရှိစေရယ်နောက်ဆုံးတစ်ခေါက်ကြိုးစားမယ်ရှူရှူထောက်ยาตลอดตั๋วไปมั้ยเนาะยาตลอดตั๋วไปมั้ยค้านาตะตะตูตะคามาไม่เล่นจิ้มพวยสอตะหลอกยะมาไม่ห่อดิโลนาลาไล่มั้ยสอกูอ่ะตะหลอกยันตะหลอกไปตั๋วไปมั้ยเนาะโอเคพี่มาพี่พี่ชมเม้ชาวลีโกซูพี่เยอนาบะโกถ่ายไล่มั้ยอูกองลีโกช็อตเลลีโกดิโลอนาโกตั๋วไล่มั้ยกลีลีปုံเซนเมอนาลีอ่ะเสียตะชู่ยาตะหนูเมรุไม่อยากอะตะจีไปเมรุไล่ลิจิเนตูไม่อยากผู้สวยละตี้ซုတ်โก2พูออกมาทาไปบาชูเตมาชูทอดบาชูเตมาชูทอดบาชูเตมาชูทอดบาทอดบีบีมาพีพีเชทาไล่เลยเนาะကျမတို့ဒီယောဂလေ့ကျင့်တာကကျမတို့ဒီခန္ဓာကိုယ်တစ်ခုထဲကိုပဲသွားတာမဟုတ်เนาะခန္ဓာကိုယ်ကလေးစားတွေကောင်းဖို့ဆိုတာထက်အဲကျမတို့ရဲ့စိတ်ပိုင်းမှာပို့ပြီးတော့အဲဒီ
အပြုတ်သဘောဆောင်တဲ့စိတ်တွေရှိဖို့အာယုံစူးစိုက်မှုတွေပူပြီးတော့ရှိဖို့နောက်တစ်ခုကျတော့ပြဿနာတစ်ခုခုဖြစ်လာပြီးဆိုရင်ဘယ်လိုကင်တွယ်ဖြေရှင်းရမလဲနောက်ပြီးတော့လို့ရှိရင်ကိုယ့်ရဲ့လူမှုရေးမှာကိုဘယ်လိုလဲနေမလဲဆိုတာဒီယောဂမှာအကုန်လုံးပါပါတယ်ဆိုတော့ဒါလေးတွေရဖို့ဆိုရင်ကျွန်တော်တို့ကယောဂကိုတစ်ချိန်တစ်ချိန်တစ်လနလလေးကျင့်တာမဟုတ်ဘူးလေရေရှည်လေ့ကျင့်ရပါမယ်နော်ရေရှည်လေ့ကျင့်ဖို့အားလုံးကိုတိုက်တွန်းချင်ပါတယ်ဆိုတော့ဒီနေ့ကလေ့ကျင့်တာတစ်လုံးနဲ့ပြီးပြီဆိုတော့အခုကျွန်တော်တို့အနာယူရအကွက်ကိုသွားမယ်နော်အနာယူပါလေတကယ်ကိုအရေးကြီးပါတယ်ကျွန်တော်တို့ခန္ဓာကိုယ်ဝစိတ်ကောကအမြဲတမ်းကျမတို့ခိုင်းစေရခိုင်းနေအောင်နော်ခိုင်းနေဆိုတော့နားပေးတင်ပါတယ်ဒါမှအာရင်အစ်စ်တီရပြီးလန်းလန်းဆန်းဆန်းပြန်ပြောဖြစ်မယ်နော်ဟုတ်ပြီဒါဆိုအခုကျမတို့အပြေဝနာဖို့အတွက်ယူကဖြာပုံမှာပလက်အနေထားနဲ့နေပေးလိုက်ပါဆိုတော့ချောင်းဖက်ပင်ညာချဲမယ်နားတဲ့အချိန်မှာအားပြီလို့လေးကိုမျက်လုံးပေါ်မှာအုပ်ပြီးတော့နားလိုက်ပါလလျာလုံးဝပက်လက်တယ်နော်တတောင်းတတားလေးတတောင်းတတားမရှိဘူးဆိုလောက်ခါပြီးပြင်ပေးပြီးရင်နားလိုက်ပါလုံးဝစိတ်ကိုလျှော့လေပင်တွေကိုလျှော့ပခုံးတွေကိုအားလျှော့ပြီးတော့ရှူသွင်းရှူထုတ်ကိုပုံမှန်လေးပဲလုပ်ပေးပြီးနားပေးပါရှူတွင်းရှူထုတ်ပုံမှန်လေးလောက်ထားပေးပါခန္ဓာကိုယ်စိတ်ကိုယ်အနာရသွားတာကိုခံစားနေရပါပြီအသက်ရှင်းရှင်းရှူလိုက်ပါရှူထုတ်ပါရှူတွင်းပါရှူထုတ်ပါရှူတွင်းပါชูทาชาวเลียวพี่พี่เช่นแม่สู่ไล่มั้ยอายปีโลเลียวเพไล่มั้ยเนาะบีมาขณะกูๆญาแบบอาจารย์โอ้ส่งไปไล่บ้างละท่องอาโกตบพี่อ๋อพี่พี่เช่นถ่าล่ะมั้ยพี่ก็รู้สิยังชาวเลียวก็ตะต้องตะตาเลยถ่าไปไล่บ้างละเลียวก็เต็มบัดปอมาถ่าไล่มั้ยခါလေးမမတ်လေးထားမယ်မျက်လုံးလေးကိုမိတ်ထားပြီးပါခန္ဓာကိုယ်ဦးခေါင်းကနေခြေဖြားထိတင်အားလေးတွေရော့ပြီးတော့တတောင်တတာရှိနေရကိုခံစားနေရပါပြီ
Kau ne alo diu le, lo phi lai bi, a chú xì alo di go, lo phi lai de a dua chao. Mimi koko ve jesu den bi ba, mimi koko ve jena bi ba. Kau ne a ya be phi ba si, su re a ya be phi ba si. Le xì a chen ha, go dua a kau so me phi ba le. Nè lo le u phun chi me. Leleu pi pi chen pe ya ne ate shu bi a po pi pi chen yu la me shu tho lele yin ba she ma pi pi chen pian yu la na ta khaw shu twen ne shu tho de now sound ta khaw yin na le pyong pyong le shu shu tho Anong go, Jesus di malay.